မင်္ဂလာပါကုသလောပါရလုံးနေလဲဆိုတော့အာနှုတ်နေကြလုံးပဲပေါ့အာဗီဒီယိုတွေရိုက်တယ်နောက်တော့ဒီကြောင်ညာပဲအာနေတိုင်းတော့ရိုက်နေရတယ်ဟုတ်အာအရင်ဟောနေလဲဆိုတာကအာဘယ်လိုပြောမလဲသူနေရာနဲ့သူနေပေါ့နော်အာဒီပရိသတ်တွေလည်းမပြင်းရအောင်နောက်တော့စန်းတို့ကကြတော့ဒီတိုင်းနေလို့မရဘူးလေအမြဲတမ်းအစ်အစမ်းတွေအထူးစမ်းတွေလောက်ပြရမှာအဲ့ကြောင့်ပရိသတ်တွေလည်းအဲ့တော့ပို့ပြီးတော့မပြင်းသွားဘူးဆိုပြအစ်စမ်းတွေလောက်ပြရမှာအချို့ကတီးချင်ကြပါနော်အော်ဒီဆိုင်ရင်သားချက်ထားပေါ့ရင်သားစစ်လာတော့နေကြတယ်ဒါမဲ့အများဖြစ်တော့မသိကြဘောနော်တော်တော်များများလေးသိကြပါလေမသိပဲလူကြီးအများကြီးရှိတယ်လူကြီးရဲ့ဆိုရင်တော့ဘူးဆိုးပေါ့လူကြီးဆိုမသိကြဘူးအချို့လူငယ်ကလည်းမသိရတဲ့လူကြီးအများကြီးရှိတယ်အာခင်မိတဲ့လူငယ်ကကြတော့သိကြပါအဲလိုင်းတောင်းတဲ့လူကကြတော့တော်တော်လေးကိုသိကြပါလေရင်သားကကြတော့ဆီလီကွန်ပေါ့စားတော့တကယ်ထည့်မှာမဟုတ်ပါဘူးတကယ်မထည့်ပါဘူးဒီလောက်နေကခက်တာအဲဆီလီကွန်လေးကိုလေစားဆုတ်ထားတဲ့ဟာလေးကဆီလီကွန်ပေါ့နော်ဆီလီကွန်အယောက်ซิลิโคนยกสระถอดตาเลยชื่อแกอะกูอ่ะจ้ะเนาะซิลิโคนไอ้ซิลิโคนอันใดเป๊ะๆอีๆเลยตะแกอสิตายเป๊ะตัดไล่รู้ชื่อตะแกอสิตายเป๊ะไอ้อะไรโหวดทาราตะเยยป่ะเนาะชิชิบอกรู้ชื่อตะเยยโหวดทาราตะเยยโหวดทาတော့เอาเลยตะแกอสิเนี่ยตูเลยตะปုံสันเด้เป๊ะไอ้จ้ะซังอ่ะเอาเลยปูပြီးတော့ปริตัตတွေလည်းမျက်လုံးပြူးသွားအောင်ဆိုပြီးတော့လေးပါမမပြောပဲねไอ้ยินดาซิลิโคนလေးကိုပန်ကောက်มาตั๋วပြီးတော့ဆေးရောင်มาตั๋วလောက်တယ်ပမာတယ်တလားလောက်ကြာသွားတယ်အဲ့တော့မှားပြီးသွားမှအဲ့လိုတက်လိုက်ပါဆိုတော့ဟိုအမျိုးမျိုးလောက်ရမှာလေ line ပေါ်မှာအမျိုးမျိုးလောက်ရမယ်နောက်တော့ဒီစမ်းဆိုနေဒီရင်သားကြီးစေးလဲကြော်ညာမှာအမြဲတမ်းပေါ့နော်ဒီ time မှာလည်းအမြဲတမ်းရင်သားကြီးစေးလဲကြော်ညာဘူးအာစမ်းတို့လူကကြာတော့ဒီတိုင်းနေလို့မရအောင်အထူးစမ်းတွေလောက်ရတယ်ဆိုတော့ကိုကကြော်ညာတဲ့လူဆိုတော့အမျိုးမျိုးပစ္စည်းလည်းအကြလေရင်သားကြီးစေးလေကိတ်စေးလေလည်းအဲ့လိုရှိရင်ကိုတုံးလို့ရတယ်ပေါ့လူမဲ့နေရာလေတုံးလို့ရအောင်ဆိုပြီးတော့အဲ့လိုပါလိုက်တယ်အဲ့ကြအဲ့လေးကိုတက်ထားပါအချို့ကကြောင့်လေအိုးစိတ်ပူရတာဆန်းလေးအာသမီးလေးစားမဝင်တော့ဘူးတဲ့တချို့ပရိသတ်တွေလေတကယ်တကယ်ကိုယ်အချစ်တဲ့လူတွေဆိုမကြိုက်ကြပါမိန်းကလေးရဆိုအကုန်လုံးတိတ်ပြီးတော့မကြိုက်ကြဘူးရကြလေးရကြတော့ကြိုက်တယ်ရင်သားကြီးကအမိန်းကလေးကကြောင့်လူကြီးကဆန်းရင်တကယ်ခွဲလိုက်တာလားဘာလို့ခွဲလိုက်ကြလဲစိတ်မကောင်းဘူးနော်အဲအန်တီကဘာလို့ဆွဲရရကြလေးပုံစံနဲ့လည်းအရန်လှနေပါပဲဆန်းရဲ့ပရိသတ်တွေကအာမိန်းကလေးလိုလည်းအာမြင်ချင်တယ်ရကြလေးကိုလည်းမြင်ချင်တယ်အာအဲ့လေးနှစ်ခုစလုံးမြင်ချင်တော့အာတကယ်လို့ခွဲလိုက်ရင်တော့ main ကလေးတပုံစံတည်းပဲမြင်ရမှာအဲ့လိုဆိုးရင်ကပေါ့နော်တချို့ပဲကြက်တယ်အကြောင်းမန်းကြော်တော့ဆန်းကဆီလီကွန်လေးကိုဝတ်ထားတာပါလို့ဇီရိုကြီးတယ်ပတ်ဆောင်ကုန်းကန်ပြီးတော့လောက်ကတကယ်စစ်လို့တော်တော်ထင်ကြတကယ်စစ်တိုင်းမှာသူကလေအာပြောမယ်ဆိုရင်တော့ညှင်ရင်လည်းတကယ်အစ်စ်တကယ်အသားလို့ပဲညှင်ရတယ်လို့ပဲခံစားရတယ်အကုန်လုံးကွာအပြည့်စုံလောက်ထားတယ်တပုံစံတည်းပဲ main ကလေးအရင်သားတိုင်းပဲပုံစံတည်းပဲအရင်ကိုလှတယ်အပြစ်မှဆိုတော့လှအိညာပဲအော်မတယ်လို့လေအာခေါင်းလည်းလို့ရှိရတုံတုံလေးဆွဲလို့ဖြစ်တယ်စလိုက်တယ်အဲ့အပုံအောက်မှာအာမိန်းကလေးကိုစလိုက်တယ်ကဲညီမလေးတို့အာညီမလေးတို့ညီမလေးတို့ပြချက်ချက်ဖြစ်လဲညီမလေးတို့အကုန်လုံးအော်ဒါမှန်လို့ရပြီဆိုပြီးတော့စလိုက်တယ်အဲ့ခါကျမှဩသူကတကယ်စစ်မဟုတ်ပါဘူးလို့အဲ့လေးပေါ့နော်အဲ့ခါကျမှမိန်းတချို့မိန်းကလေးကကြတော့နည်းရိတ်မိရပေါ့နော်အစ်စ်မဟုတ်ဆိုတော့အစစ်တမဲလေအဲ့ရိုက်ထားတဲ့ပုံကလေတေးချဇွန်းဆွဲရတယ်လုံးဝမသိရဘူး။တော့အစဲရဲ့အသားရောင်ကစပေါ့နော်တေးချတိုင်းပြီးတော့လောက်ထားတာ။ဟုတ်တယ်ပြောကြတယ်အစစ်မလေတေးလို့ရပြီလို့ပြောရတယ်အဲ့လိုအစတော့ကရှင်းကြတယ်ရှင်းပြီးတော့ပြောရတယ်အစမ်းတကယ်ခွဲလိုက်ပြီးလို့ထင်ကြပေါ့နော်ရှင်းပြီးတော့ပြောကြမင်းကလေးတို့အဲ့မရဘူးတဲ့ဆန်းကတမျိုးစဉ်းစားလိုက်တယ်သူတကယ်ထင်နေအောင်မဲတဲ့နောက်တော့တချို့လူကြတော့ပြောလိုက်အာသူအရင်သားခွဲဆက်ကြော်ဆိုတာကဘာမှမကြားလိုက်ပါလားဘာလို့ချက်ချင်းကြီးဝါရလဲမနေ့တော့ကပဲရုပ်ကြလေးဝတ်ဆောင်ကဘာမှမရှိဘူးအခုကဘာလို့ချက်ချင်းကြီးဝါရလဲပေါ့နော်ရှင်းကြတယ်အဲ့လိုမရဘူးတဲ့ဆန်းကတော့ဆက်လိုက်အောင်မှာကွန်မန့်ထဲမှာတော့ဆက်လိုက်တယ်အော်ဒါပါလို့ရပြီဒါပေမဲ့တချို့တိရလူရဲ့ကြတော့လေအဲ့မှာအဲ့ဒီရင်သားအသစ်ဆီလီကွန်ပုံကိုကွန်မန့်ထဲမှာတော့ရေးထားတာအများရှိတယ်ကွန်မန့်ထဲမှာဝင်လေ့လာလို့ရှိတယ်သိမယ်ဝရှိအရင်လေးအတိလာဟောအဲ့လိုရင်သားကြီးတဲ့မိန်းကလေးကခိုက်တဲ့မိန်းကလေးဆိုဘလို့နေထိုင်ရမယ်မလဲမသိဘူးတော်တော်လေးတဲ့အဲ့ကြောင်ကလေကီလိုဘလောက်လဲမသိဘူးတော်တော်လေးကိုလေခမေးဆိုရင်တော့ဒီလိုအာဒီလိုပါလဲ၈နှစ်၉နှစ်ကလေးဆိုရင်တော့ဘလို့မှအဲ့လိုလေမှလို့မနိုင်ဘလို့မှမှလို့မနိုင်အရန်လေးတာမှရမှာကိုအရန်လေးနေတာကဲအဲ့ကက်ထက်ပြီးပါတော့တော်လေးကိုယင်လေးနေရတာဟောအာကိုချင်းစာမိရတကယ်အာကိတ်ကမိန်းကလေးဆိုဘလို့နေထိုင်ရမလဲတော့မသိပါဘူးဟောလေ
ညင်သားတကယ်ခွဲရမှာဆိုဘလို့မှမနေနိုင်တော့အဲ့အားလေးကိုတက်တဲ့အချိန်မှာရှက်စရာကြီးတိတာတော်တော်လေးကိုရှက်တယ်အဲ့လေတကယ်အစ်စ်တိုင်းပဲဆိုတော့ရှက်မိရကိုရှက်မိရရှက်တယ်အဲ့အားလေးတော်လေးဖုံးလိုက်ရမယ်ရှယ်ပဲပုံထဲမှာဆိုရင်ဟောဆက်စီပုံနဲ့ရိုက်မယ်ဆိုရင်လည်းရှယ်ပဲအဲ့ဆန်းကကြတော့အញ្ញိုင်းဆက်စီဆန်းဆန်းလေးအာတော့မရိုက်ရိုက်ပြီးတော့မတင်ရဲတော့ဘူးကဆိုတော့အရင်တော့ကတော့တင်ရဲတယ်အခုကကြတော့အာအရင်တော့ကကြတော့ကိုကစိတ်ထက်မှာကြတော့ကိုကမိန်းကလေးအစ်စ်လည်းမဟုတ်ဘူးဆိုတော့ဆက်စီရိုက်တော့လည်းဘာဖြစ်လို့လဲပေါ့နော်အဲ့ဟိုလေးစိတ်ထားပြီးတော့ရိုက်တယ်အဲ့ဟိုလေးအသွင်းခံနေပေါ့နော်မိန်းလေးဝတ်ဆောင်နေရေကူးဝတ်ဆောင်နေရိုက်ဖြစ်တယ်ရင်တော့ကတင်တယ်ဟာအခုကကြတော့မတင်ရဲတော့ဘူးဆိုတော့အာကိုကအားပေးတဲ့ပရိသတ်တွေလူကြီးတွေများလေတချို့လူကြီးတွေမကြကြဘူးအဲအကြောင်းအာတန်ကအခုဆိုရင်တော့အဲ့ဟိုလေးပုံတွေမရိုက်ရမြန်မာဆန်းဆန်းတွေပဲအများအောင်ဟုတ်တယ်ဒါပေမဲ့တချို့လူကြလို့ရှိရင်တော့ကိုကနည်းနည်းဟော့ဟော့လေးပုံစံပြောင်းပြီးရိုက်ချင်လို့ရှိရင်တော့ဒါဒီနည်းနည်းလေးပဲပေါ်ရဲပေါ့နော်ကျွန်တော်ကြတော့ဒီအထူးလေးကြတော့မဟုတ်လားရဲတော့အော်တကယ်ထင်နေကြတယ်ပရိသတ်တွေကဘာပြောချင်လဲဆိုတော့ဒါပေမဲ့အခုတလောကကြတော့မထင်တော့ပါဘူးဆိုတော့မနေ့တော့ကပဲကြီးနေတယ်အခုဒီနေ့ကပဲပြားပြန်ပြီးပြားလိုက်ကြီးလိုက်ပြားလိုက်ကြီးလိုက်ထောက်လိုက်ကျွတ်လိုက်ထောက်လိုက်ပြင်နိုင်တယ်အဲ့လိုလေးကြတော့တိတဲ့လူတွေလည်းတော်တော်များများတိနေပြီဒါပေမဲ့အချို့လူကြီးကကြတော့မသိသေးဘူးပေါ့နော်ဆန်ရောက်ကြလေးဝတ်ဆောင်ဆိုရင်တော့ကြာဒီဒေတာအောက်ထားပြီးတော့ဒေတာလာပြီးဆိုပြီးတော့အချို့လူကြီးတွေထင်နေရတာရှိတယ်ဆန်ကတကယ်ရင်သားခွဲတာမဟုတ်ပါဘူးလို့နော်ဆိုင်ဘူးကြပါနဲ့နောက်တော့အင်ရဖေလဲပြေလောက်ပါမဟုတ်အဖေကကြတော့ပြောတယ်အလုတ်ထဲမှာဆိုတော့မင်းလေးလိုဘလူးပဲဝဝကြိုက်တယ်လို့ဝလို့ရတယ်ပြင်ပါဆိုရင်တော့အဖေကပြမနေဘူးပေါ့နော်မင်းလေးဝဆောင်ကအော်လေတပိပေးထားတယ်မနေဘူးအဲတော့ခွဲဖို့လည်းအစီအစဉ်မရှိဘူးပြင်မယ်ဆိုရင်တော့ဒီမျက်နှာတွေပါတယ်ပဲပြင်ဖို့တော့ရှိတယ်အသားရည်တွေမျက်နှာပဲပြင်ဖို့ရှိပါတယ်လို့ဆုံးဘူးနဲ့နော်အေးပါတွေ့ရတယ်ဒီမှာကြည့်အာဗာလဲစီးတီးရော်ရမှာမရှိဘူး။အော်ဒါမှတကယ်နော်တက်ပြီးွားလို့ရှိရင်တော်လေးကအတုပဲမဲ့ဒါမဲ့အတုမှန်တိပဲမဲ့စိတ်ကအစစ်လို့ထင်နေရတာကွာ။ဟာဘလို့ကြီးလဲမသိဘူး။အတုမှန်တိတာလေဒါမဲ့လေပေါင်ထဲမှာရဲလို့ရှိရင်လည်းကဲအစစ်တိုင်းလို့ပဲ။အော်ကိုမဟဲတကယ်အစစ်လို့ပဲ။အဲ့ဟိုလေဘလို့ကြီးလောက်ရမှာလည်းမသိဘူး။အဖေကလည်းကြည့်ချင်တဲ့အရန်ဆစ်ဆုတယ်။ရန်ဆစ်ဆုတော့ရင်သားကလည်းအစစ်လို့ဖြစ်နေတာ။စီလကောတပုံစံနဲ့အရန်လာတော့သူလောက်ထားပုံစံကလေအဖေကလည်းကြည့်ချင်တဲ့အဖေကကိုကလေအရန်ရှက်နေတာအဖေကအဖေအမေကကြည့်ပြော်လေအမေကလေမချိုင်တော့ရည်နေတာနင်းတို့ကနေခေါင်းထက်ကြီးနေတယ်အမေကပြောတာအမေကလေကြည့်ချင်နေတာအဖေကြည့်လိုက်ကြအဖေကပြောတော့ဟောအာနင်းတို့အမေကလေးမွေးတော့အဲ့လောက်ကြီးမရှိဘူးတဲ့နင်းကလေးကြပါအဲ့လောက်ကြီးကြီးရလားဟုတ်ကဲ့ဟုတ်ကဲ့ပါအရန်ကိုပြောပါတယ်မဆိုကိုချစ်တဲ့ပရိသတ်တွေလည်းပြောစေချင်လို့ပေါ့နော်အစ်အဆန်းတွေမြင်ပူးစေချင်တယ်မပြင်းသွားရအောင်ပေါ့နော်ဒီတိုင်းပဲပုံစံလေးပြောင်းမယ်တအားလေးမရိုင်းတော့ပါဒါကြတော့ဆန်းလေးရိုင်းနေခါလေးကြတော့မလောက်ရဲပါဘူးမရိုက်ရဲဘူးပေါ့နော်ဒီပေါ်ပါတော့မရိုက်ရဲဒီအများတော့အများဆုံးတော့ဒီနေရာလေးပေါ့နော်ရင်သားအရာလေးပေါ့အဲ့လောက်လေးပဲလောက်ပြောနေပါဒါကကြတော့အပျော်နေပေါ့နော်ဒါအစ်စ်နဲ့မဟုတ်ဘူးဆိုတော့ဒီတိုင်းကိုတည်ကြမှာပါတကယ်အစ်စ်ဆိုရင်တော့ဆဲကန်တည်တော့မှာဒါအတုမှန်လူတိုင်းတော့တော်နေများတည်ကြဆိုတော့ဘာမှလေပြောတာကြဆိုတာလေဆဲတာတော့ဘာမှမရှိပါဘူးကြောပါတယ်အဲ့လောက်ထိအားပေးတဲ့အတွက်ကျေးဇူးလည်းအများကြီးတင်ပါတယ်